YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာရှင်တော့ပုံပြ Get right online မလားလူစီနင့်အတွက်ဘာမှမထူကြောက်အောင်နေနဲ့အဲ့လိုတော့ဓာတ်ပုံရိုက်လို့မရဘူးလေလူစီမင်းငါတို့ကောင်းကောင်းမွန်မွန်ဆက်ဆံမင်းတို့မနစ်နာစေဘူးဓာတ်ပုံရိုက်ခံတဲ့အတွက်မင်းတို့ပတ်စံထားကြအောင်လူစီမင်းကို
ငါတို့ကကောင်းအောင်ဆက်ဆံတယ်။မင်းလည်းငါတို့ကောင်းအောင်ဆက်ဆံ။ဟာ။ဟုတ်ကဲ့ပါ။ဟိုကအဲ့ဆို Rosie ရေချိုးခန်းထဲမှာဝတ်ဆံသွားလဲလာအောင်မနော်။မင်္ဂလာပါရှင်မဟာ YouTube channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube channel ကို subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်အစင်ပြေတဲ့ခါလည်းရှိမှမြဲတဲ့အစင်ပြေမယ်လို့တွေးမထားနဲ့ပေါ့ဒါမှကိုရရဲ့ဒီလောက်ကပြဿနာတက်လွန်းနေမြန်အဲ့လိုတော့မပြောနဲ့လေဟာလှုပ်ဆိုဒီလိုပဲပေါ့ကဲနေဒီလိုလှုပ်ရှင်လို့လှုပ်နေရလားအဲ့ဒါညမဖြေစရာမှမရှိဘူးသူဆိုဒီလိုပဲပေါ့ကိုကရှင်သာရည်တည်ဖို့အတွက်နင်းမျိုးစုံနဲ့ရုံကလှူရှားနေရတာလို့ဆိုတာအဲ့တော့နောက်ကိုညောင်သီးလဲစားလေးညုတ်တန်လဲနားထောင်ဆိုစကားနဲ့ကြားဘူးတယ်မလားအဲ့တိုင်းပေါ့တတိတော့မျက်ရှိပေါ့ဒီခါတော့မနေငါ့ကိုဖုန်းဆက်တာချိန်ပြီးတော့ငါရောက်လာတာနော်နောက်ဆိုတတိမလစ်နဲ့ပေါ့ဟုတ်လားโอเคတော့အသွားမယ ရန်ကုန်တက်လာတော့ရေရိုးသသာစီးပွားရှာဖို့ပါအခုတော့ဘလို့ဖြစ်နေပါလဲအင်းလေမိစဉ်ကြီးကဘဝမှာရေစုံမျောလိုက်တယ်လို့များဖြစ်ဖြစ်ဒီပါလေကိုတော့မှမိဘတွေလည်းမရှိတော့ဘူးဆိုတော့ကိုတို့မောင်နှမနှစ်ယောက်ကိုချရောက်ဖို့ကိုရက်တည်နိုင်ဖို့အတွက်စဉ်းစားရတော့မယ်။ကိုကလို့စဉ်းစားထားလို့လဲ
အခုဟာကိုတို့မှာရှိစုမဲ့စုလေးကိုထုတ်သုံးနေရတဲ့သဘောဖြစ်နေတာ။ဟိုညီမလေးဝင်ဝင်ရတပြားမှမရှိတာ။ဒီတိုင်းသုံးနေကြရင်ကုန်မှာပဲ။တရွာမပြောင်းတကောင်းမပြဲတဲ့။အဲ့တော့ကိုကတော့ရန်ကုန်တက်မလားစဉ်းစား။ဟင်။ဒါဆိုညီမလေးရောကိုကိုနဲ့တခါရင်လက်ခင်ရမှာ။ရေကြီးအောင်မျက်နှာရရှာတယ်ဆိုတာပထမပိုင်းမှာစွန့်စားရတာမျိုးညီမလေးကညီမလေးကမိန်းကလေးဆိုတော့ချက်ချင်းလိုက်လို့မဖြစ်သေးဘူးလေ။သူကတော့ယောက်ျားလေးဆိုတော့တောင်းကြကြတားကြကြကိစ္စမရှိဘူး။ပြီးတော့ဒီအိမ်နဲ့ခြံကြီးကိုလည်းရောင်းသွားရမှာဆိုတော့ညီမလေးကဦးလေးတို့အိမ်မှာပဲ6လတန်ဒီတစ်နှစ်တန်ဒီခဏနေဦးပါညီမလေးက။ကိုရန်ကုန်မှာအခြေကြတော့ညီမလေးကိုလာပြန်ခေါ်မှာပေါ့။ကိုကိုကလည်းကိအကြည့်ကမှဒီမောင်ညီမနှစ်ယောက်တည်းရှိရ။ကိုတော့ညီမလေးကယောက်ထင်းနေခဲ့ရမှာ။အော်ညီမလေးရလေကိုကိုတို့နေမှာဒီခြံနဲ့အိမ်ကိုရောင်းလို့ရတယ်ငွေရရန်ကုန်ရောက်တော့တိုက်ခန်းတက်ခန်းဝင်လို့ရတာမဟုတ်ဘူးညီမလေးရဲ့ကိုကညီမလေးတို့ဘာမှလည်းပတ်စံအပ်ပေးခဲ့ခြင်းသေးတယ်ပြီးတော့ရန်ကုန်မှာကိုအလုပ်လုပ်ဖို့တော့ပတ်စံလည်းယူသွားရအောင်ပါလေအဲ့တော့ညီမလေးဦးလေးတို့ခဏလေးနေပြန်နော်6လတနည်းပါညီမလေးရဲ့ကိုတို့အကြိုက်ခွဲရမှာမဟုတ်တာ6လတနည်းဆိုရချင်ရအကြိုက်မဟုတ်လို့ခဏလေးလာကိုကိုရဲ့အော်ဒီငါညီမလေးခလေးလေးကြာနေတာပဲကိုကလည်းညီမလေးကိုဘယ်ခွဲကြမှာမလဲညီမလေးပြောရမှာမနေရတော်ရမှာနေရတဲ့ညီမလေးကြားဘူးရမလားအဲ့လိုပဲသဘောထားကိုတို့မောင်နှမနှစ်ယောက်ရဲ့ဘဝရှိအတွက်သာကိုကတော့ညီမလေးကိုဘယ်ခွဲကြမှာကဲပါညီမလေးရဲ့အလုတ်သွားလုံးမဲ့အကိုနောက်ဆန်တင်းအောင်မလုပ်ရဘူးကိုစိတ်ဖြောင်းဖြောင်းသွားပြရစီနော်လိမ့်ပါတယ်ကိုကဟိုရောက်သွားရင်ညီမလေးကိုမေးပြီးမိမရှင်သွားရင်ဘယ်လိုလုပ်မလဲဘယ်ကမိမကိုကိုကယူရမှာလဲညီမလေးစေကြကိုကငါညီမလေးအခြေမကြမြင်ကွာမိမမရှိဘူးကိုပြောနေနော်ညီမလေးကတော့ရည်စားတယ်ပဲအရင်ရနေတာမသိဟာကိုကလည်းမားလေးဘယ်ကိုမျှောက်ဆဲမလားနဲ့ကိုကိုတော့ဆက်ရှာမြင်သွားပြီးရင်ညီမလေးကိုမြင်ခေါ်နိုင်ကိုစူးစားဒါပဲအေးပါအေးပါမျက်နှာအဲ့လိုစူမထားမှဒါမိုးကျွေးမယ်လာခဲ့ကဲဘာမှပူမီနဲ့မင်းရတဲ့တကူတဲ့သမားငါလည်းတကူတဲ့သမားနောက်ပြီးတော့ကွာနေမနေတော့မင်းကျေးဇူးငါမှအများကြီးရှိတယ်အဲ့တော့ငါနဲ့အတူတူနေအတူတူလောက်ကွာဟုတ်တယ်မလားကိုတန်းကအားကိုးတယ်နော်ခမားတမျက်နှာကိုတရွာထင်ပြီးကျွန်တော်ရန်ကိုဇွတ်တက်လာတာမင်းမှအရေးချင်းနေအများကြီးရှိပါလေကွာဟိုဒါနဲ့မင်းကမြတ်စပယ်ရောပတိနဲ့ထားခဲ့ဦးလေးတို့တော်တော်နဲ့ထားခဲ့ရတာပေါ့ကျွန်တော်တို့ဒီမောင်နှမနှစ်ယောက်တည်းရှိတာဆိုတော့မနေခဲ့ခြင်းဘူးဓမ္မလည်းကျွန်တော်ဘလို့ချင်းနေရှိမှမသိသေးဘူးလေအဲ့တော့မျက်ရည်ဆက်လက်နဲ့ဦးလေးတို့နဲ့ထားခဲ့ရတာစိတ်တော့မကောင်းဘူး။ကိုသားလား။တွေ့ရအောင်ကြာပြီ။အမလီ။ဟဲ့လင်းတို့ကခွင်းလေးကောင်းနေလို့ငါတို့ကားပွဲစားတောင်ရောက်မလာတော့ဘူးဟဲ့မလား။ဟဲ့ကိုသားလား။အဲ။ဟုတ်တယ်။အေး။တောက်ပြီ။မလိုက်။မေးလို့လည်းမိတ်ဆက်ပြီးပါလေ။ဟာမိတ်ဆက်ပြီးမှာပေါ့ဗျာ။ဒါငါတငယ်ချင်းငယ်ရန်ကြီးရောက်လာတော့ရုပ်ရှင်မင်းသားလုံမလို့တဲ့။ဘာလျှောက်ကြ။ဟုတ်ပါဘူးကွာ။ဟုတ်ပါဘူး။မိုက်တယ်မလား။မိုက်တယ်။ရမ်းမိုက်တယ်။ရိုစီတို့ကလည်းအဲ့လိုမျိုးအစဉ်ဆိုလို့ရှိရင်ငွေတောင်လာကြမလို့တခါတည်းယောက်ကြတော့ပါ။ဒါနာဘလို့လဲရောရဲလိုက်တာဟာငါတကယ်ကြောင်ဆွဲစားဘူးတော့မချိုးစားနဲ့တော့တော့ဒီကောင်ဘာမှနားမလဲဦးရိုင်းလေးနာမည်ကရဲကောင်ညွန့်လေလူကနာမည်ကမိုက်လေလမ်းလာမင်းနဲ့ဦးရဲကောင်ညွန့်ကျမရိုစီကောင်မေဘီအောင်လမ်းမှာတွေ့လဲခေါ်ရမှာနော်ကိုတော့သွားပြစ်တာကောင်းပါပြီဗျာခေါ်မယ်စိတ်ချတန်းလားကျွန်တော်ခမ ्या ကိုအိမ်ပွဲစားကားပွဲစားပဲလုပ်တယ်မှတ်တယ်လူပွဲစားလည်းလုပ်တယ်ဟုတ်လားငွေရရင်ဘာမှမစိုးလုပ်တယ် money make everything ဆိုတဲ့စကားရှိနေလေအဲ့ဒီစကားရိုးနေပြီမဲ့လို့ဘယ်အချိန်ခါမစိုးမှန်တဲ့စကားဟုတ်ပါပြီဟုတ်ပါပြီကျွန်တော်တော့တငါနာနီတငါမိုးစိုးနာနီမိုးစိုးတော့ဖြစ်တော့မယ်လေသူပါရဲ့ကနားနဲ့တွေ့တဲ့ကံကောင်းတယ်မှလာတော့ခွင့်ရတခုမပေါ်မချင်လက်ထရအခွင့်ရတခုတော့ဆုံးရှုံးခံလို့မဖြစ်ဖြစ်ဟဲ့ဆက်စပ်နေဖိုင်းရှင်ဘလို့ဖြစ်လာကြလဲ
ลงมาผิวกูอยากเรียนด้วยกูลาล่ะหอดเตกูอยากเรียนด้วยมึงหอดเหรองาบ่าจะบ่ฮู้ล่ะหลุดล่ะหลุดอ๋อมาฉะกินนี่เลุ่นนี่จังมานี่แกงาบ่าเรียนด้วยจังนะเจ้ากูอยากก้าวมาบ่ก้าวน่ะหือโรซี่โดเมโรจ่ารอกวนเนโอสิน่ะเบ้สัตว์ตัวจ่าบ่มาแลไม่ซีซั่นเมียวหอดเตอะห่าบ่มาจีนน่ะอะห่าโอเชียนด้วยจังน่ะดีมานายสินโนกวนเป็ดน่ะตะละหลอกสิเนบีติยะล่ะ มันนี่อ่ะมากันกางหลุนี่กูเล่นดิกูเฉยไปอ่ะอะเปลี่ยนกูเยสิวินล่ะแกบ่าอืมอัศจรรย์เยอะหลูซอแล้วยีนายน่ะบ่กอเปียวสัตว์โหบ่รู้เฉยไปมาละเปียวเอ้ยบ่าบ่ติอยู่เลยนิน้องอ่ะสัตว์ตัวไม่รู้ดอกนิน้องอ่ะเนี่ยกูเนี่ยแต่นี่หมัดอ่ะบ่อัศจรรย์ไม่รู้สิฟ้องนี่ว่าเฉยเลยอ่ะนิน้องฟ้องมาไม่เสร็จอ่ะนานเปียวมาแล้วกูรอจังมาเลยโหบากวนจี้มาแล้วแท้มาเฉยแล้วมันไม่ใช่ดีหรอกชงโกไม่อยู่โรซี
ူတော့ရှိရမယ်ဆက်ဆက်ရဲ့ဘာကြောင်းမှမရှိပါဘူးအားလုံးအတူတူပါပဲဟာနင်တို့ကိုယ်နေချိန်ပြီးတော့ငါလည်းအကျိုးမြတ်ရှိတာကွာအတူတူပဲအဲ့ဆိုလဲပြီးရောဒီတစ်ခါကွင်ပေါ်ရင်ဆက်တို့ဦးစားပေးရမယ်နော်အဲ့ဒါကိုလာတတိအေးပါအေးပါအေးပါသွားပြီအေးပါအေးပါကိုရဲကောင်ကြီးဒါကျွန်တော်ညီလိုနေတဲ့မောင်မောင်နိုင်တဲ့မောင်မောင်နိုင်ဒါငါနဲ့အရင်ချင်းနေတဲ့ငါမိတ်ဆွေကိုရဲကောင်ညွန်းတဲ့မင်းရန်ကုန်မှာဘာဖြစ်ချင်လဲအားလုံးပြီကျွန်တော်လဲဗျာရန်ကုန်တကောတကောလာတာမလွယ်ဘူးဗျာရန်ကုန်ရောက်ပြန်တော့လည်းမပြန်ချင်ဘူးဗျာဒီတိုင်းပြန်တော့လည်းမတန်ဘူးလေဒါဘောဗျာဘယ်တရေရလဲကျွန်တော်ကျွန်တော်ယောက်ျားလေးနေမအိတ်ညမအိတ်ပင်ပင်မမနှစ်ဖူးကချွေချေမကြောင်အလုပ်တွေလုပ်တာသူများတွေအတွက်ကြီးပဲလားညာကို့အတွက်ကိုလည်းနေပါထက်တော့အောင်ပါယောက်တို့ယောက်ကအနားယူသွားသဘောပေါက်တယ်နော်အနားယူလဲဆိုတယောက်တည်းအနားယူမခေါ်အောင်အေးဗျာကျွန်တော်ကဝါနာရပါတာဗျပါးစပ်ကပြောင်းထွက်ဘူးကိုရဲ့စီစဉ်ပြီးသွားเดี๋ยวอาคมโมลเลยไม่กล้าสลิปเลยกูเลยคุณน่ะไม่ติดเดี๋ยวมาตามยาเบ็ดเลยยาเบ็ดก็ไม่จังยังมาเอซีน้าอยู่กินเลยล่ะพี่ๆอ๋อเอซีน้าอยู่กินเลยဆိုလို့ရှင်ဟိုငွေဆောင်တို့ช้องတော့ต้อนอ่ะဒီတစ်ခါတော့အလုပ်တွေရှိနေလို့နောက်တစ်ခါရန်ကုန်လာရင်စီစဉ်ပေးမယ်။အော်ရပါတယ်ပြည့်ရနောက်တာပါ။ပြည့်သွားမနောက်နဲ့။မိသားစိတ်ကြီးတယ်။ဟော။ချက်စရာကြီး။ကြာရည်ရောဘူးကွာကဲရော့ဘာလဲပြကမိုးလေပြည့်ပြည့်နဲ့ခြေပြီးလို့ခမည်းအတွက်ပေါ့စီအာ
လူပေါင်းကူမို့လို့ရာကျွန်တော်တို့ကတခါတလီတော့လဲပတ်စံတော့မဟုတ်ပဲအလုပ်လုပ်ပါသေးတယ်ဗျခမ ्या ပေါ်ရကန်မငင်းနဲ့လीဗျာခမ ्या မြူချူပဲစိတ်ကောင်းပါလေပြည့်ပြီဟာလीနာမည်နဲ့လိုက်အောင်တကယ်ကိုပြည့်တယ်ဗျာတကယ်လောကနိဗ္ဗာန်ပဲအလောက်တော့ဝဲလာဗျာအဆင်ပြေတယ်ဗောအဆင်ပြေတာဗောဗျာကျွန်တော်မှတော့မိမဖြစ်ရင်တခါလဲမှတ်ပုံတင်မလိုက်မှာလူကြားလူမကောင်းမှာဆိုးလို့ဗျာကဲဟုတ်ပါပြီအားစရိခါယူထားလိုက်မယ်နောက်ပြန်ကိုဘယ်တော့လာအောင်လဲကျုပ်ပြန်ပြီးအလုပ်လုပ်အောင်မယ်ဗျာရှေ့လောက်ကုန်တော့ဆိုရင်ကျိုးရောက်ဖြစ်မှာပါဟုတ်ပြီလေခင်ဗျားလာမယ်ဆိုကျိုးကြီးဖုန်းချိတ်လိုက်ဟုတ်ပြီလားဟာကျိုးချိတ်ရမှာပါဗျာချိတ်เสียရတွေကလည်းပေါ်နေပြီဗျာဟာလေပြည့်ပြည့်လာပြောမပြီးမတီးမမီးရဲ့ဒီစကားကိုကိုလေးလင်းပြောကြည့်မင်းတို့လည်းမပြောချင်ဘူးဒါပေမဲ့မပြောလို့ရတယ်မပြီးဘူးဆိုတော့ဩကိုညီရလဲလေစကားကလည်းပြောမရရှေ့လိုက်တာဝေ့ဝိုက်နေအဲ့ဒါနဲ့ကလေးကဟိုတွေးဒီတွေးတွင်းနေအောင်ပဲပြောမှာပေါ့မလားဒါငါလည်းချစ်ချင်းကြီးပြောမထွက်လို့ပါကဲပါပေါ့အမေမပြောလိုက်ပါဘူးဒီလိုသမီးရေဟိုဒေါ်လေးတို့လေဒီမြို့မှာနေလာတာလဲကြာပြီသမီးရဲ့စီးပွားရေးအခြေအနေကလည်းမကောင်းဘူးသမီးရဲ့အယောင်ဝယ်တွေကလည်းအေးတယ်ရှင်းရှင်းပြောရရင်လေဒေါ်လေးတို့မှာကျွေးမှုတွေကလည်းရှိနေတယ်သမီးရဲ့ဟိုအဲ့တော့လေဒီအိမ်လေးကိုရောင်းရင်ကောင်းမလားလို့ဘယ်လိုဒီအိမ်ကိုရောင်းမယ်ဟလားဒေါ်လေးဟိုရောင်းရမလို့မဟုတ်ဘူးသမီးရောင်းကိုရောင်းရမှာရောင်းပြီလို့ရှင်ဦးလေးနဲ့ဒေါ်လေးတို့ကဘယ်မှနေမှာလဲဟိုဈေးထောင်နဲ့တနည်းအောင်ပြောင်းနေမှာလားဟိုအကျမ်းမင်းကတော့အဲ့ဒီလိုပဲစီစဉ်ထားတာပေါ့တူမလေးရဲ့ဟိုဒီအိမ်ကိုရောင်းပြီးတော့လေကျွေးဆက်လို့ပို့လို့ရှိရင်တော့အဲ့လိုပဲဟိုတနည်းအားလေးမှာဝယ်နေမှာပေါ့တကယ်လို့မပို့ဘူးဆိုလို့ရှိရင်တော့သမီးဦးလေးဦးညီတို့ရွာမှာဒေါ်လေးတို့လိုက်နေကြမလားလို့ရွာမှာဟိုရောင်းရင်ရောဟာဦးလေးမှာလက်ငုတ်လည်းလေလေးရှိလေအဲ့လေလေးလုံမှာပဲဟိုချိုးချန်နဲ့စောက်ဝင်နေအဆင်ပြေမှာပေါ့တမီးရဲ့ဟိုအထက်ကပြောချင်တာကတော့တမီးရဲ့ဒေါ်လေးတို့ကလေတားတော့တမီးကလည်းမရှိဘူးဆိုတော့တမီးလေးဒေါ်လေးတို့နဲ့ရွာမှာလိုက်နေမလားဟိုဒါမှမဟုတ်လို့ရှင်ရန်ကုန်မှာမောင်ရဲကောင်ညွန့်နဲ့သွားနေမလားလို့ဟိုအဲ့ဒါလေးကိုဒေါ်လေးကပြောချင်တာလေတမီးလေးကိုပြောမယ်ပြောမယ်နဲ့ဒေါ်လေးတို့ကပြောမထွက်ဖြစ်နေတာတမီးရဲ့ဦးလေးနဲ့ဒေါ်လေးတို့ကဒီအိမ်နဲ့ခြံကိုချက်ချင်းရောင်းမလုပ်ပြီးပြီလားဟိုချက်ချင်းကြီးရောမဟုတ်ပါဘူးတမီးရဲ့တလတန်ဒီနှစ်လတန်ဒီပေါ့ဟိုဒီအိမ်ရဲ့ဒီခြံရဲ့ကိုရောင်းမှုရဲ့ရွာပြောင်းပြီးခြေချဖို့ဆိုတော့ဦးလေးကစီစဉ်အောင်ပါလေအမော်လေးအခက်ခဲရှိရောလေအဆင်ပြေလို့လောက်ရပါပေါ့တမီးလည်းဒီနှစ်ကြောင်းပြီးပြီဆိုတော့အောင်စင်းဆောက်ဖို့ပဲကြံတော့ပါလေဟိုရွာမှာလိုက်နေဖို့ဆိုတာလေသမီးကပညာရေးရှိသေးတယ်လေ။အာသမီးကိုကိုကိုပဲကြောင်းချလိုက်တော့မယ်။ဟိုသမီးကဒီမှာနေတယ်ဆိုပေမဲ့ရန်ကုန်ကနေအမြဲတမ်းထောက်ပံ့နေတော့ဂျေဆုရီရရှိသေးတယ်ကွ။ဦးလေးချင်းဖြစ်ချင်မောက်ကွာ။ဒါပေမဲ့အခက်ခဲရှိတော့လေဒီလိုပဲဖြစ်ရှင်းရပါဘို့ဦးလေးရဲ့။ဒါလေးဒါလေးဘာမှစိတ်မကောင်းဘူးဖြစ်နေနော်။ဦးလေးဦးလေးလို့အဆင်ပြေလို့ပဲဖြစ်ရှင်းလိုက်ပါနော်။ဟယ်လိုကိုလာညီမလေးပါအာအေးညီမပြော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 ဟာဦးလေးတို့တော့ချမ်းတဲ့အိမ်ချောင်းဟာညီမလေးဟုတ်ရဲ့မဟုတ်ပဲညီမလေးကလောက်ကြံပြီးပြောမလားကိုကိုပြောပုံပါလေညီမလေးကိုမတင်ငါသူပါလို့အော်မဟုတ်ပါဘူးညီမလေးရုပ်ရက်ဆိုကိုကအံ့ဩတော့လို့ပါအဲ့တော့အဲ့တော့အဲ့တော့ညီမလေးကိုရန်ကုန်ခေါ်ဖို့ကိုကိုစီစဉ်တော့ဦးလေးနဲ့ဒေါ်လေးတို့ကလည်းဒီလိုနဲ့သူတိုင်းနေကိုတော့ပြောပါရဲ့လိုက်လို့ပဲဖြစ်မလဲငါညီမပညာရေးရှိသေးတော့ဟုတ်တယ်ညီမလေးလည်းအဲ့လိုပဲပြောလိုက်တယ်ညီမလေးရဲ့ဝေးတင်ရတယ်ဒီနှစ်ပြီးပြီဆိုတော့ဘာဖြစ်ဖြစ်အကောင်းဆုံးဖြစ်လာတယ်လို့ပြောရမှာပေါ့ဟာပြီဦးလေးနဲ့ဒေါ်လေးတို့အချိန်ကြီးရတယ်ဒီတစ်လနှစ်လတွင်ပြောင်းရမှာစီယံဝေးပိုင်းအောင်ယူပြီးလောက်ပြီးနေတူရဲ့အ
เออนี่ๆๆไอ้เราก็เปลี่ยนมานะเนาะไอ้เรากูดีซะยะ15ตัวกูซีซั่นจี้ได้มั้ยเลยญาติเนาะอศีปีวีดีมาอศีเต็มพี่พี่สรแล้วญาติยังกูลาแกบ่ล่ะหึถ้าสู้กูอ่ะลาไม่ขอล่ะญาติมาเล่บ่าตาญาติมาเล่ลามาล่ะอ๋องาญาติมาเลยยังกูลาดาเว้ยกว่ากูอ้ายน่ะกูกูได้ลาขอมั้ยเลยญาติเมาส์ญาติมาเล่กาเนี่ยลาแกบ่กูยังกูมากาแกเนี่ยสร้างเลยบ่ใช่บาเลยใช่บาเลย ก็ไปเล่นตะไลบ่าวสิโอเคยาบาดตูมาเล่อ่ะดิเนี่ยมานอกจ่านี่ดาเอ้ดิเนี่ยมาเว้ยตุ๊ตังเองโทรไปตั้วล่ะเว้ยค้าเองเนาะไอ้มาเมี้ยสิดายาบาดเจนเราส่งหน่อยมาเลยอ๋อหมอเปียวเองสรินลานี่ดูมาเล่ลาถ่ายอูนี่มาตูมาเล่เอ๊ะแต่หยอกนี่ดา ဒီမှာပေါင်းကြောစောတဲ့ဟာကျမများစပယ်ပါဒါနဲ့ဟိုများစပယ်ကျွန်တော်မှတ်မိဦးတယ်နော်မနေ့တော့ကဈေးနားမှာများစပယ်ကိုဝင်တိုက်မိတာကျွန်တော်ပါများစပယ်ဟိုပစ္စည်းနဲ့ဈေးချင်းနောက်နဲ့လိမ့်သွားတာကျွန်တော်တွေးလိုက်ပါတယ်ဒါမဲ့ဟိုဒါပေမဲ့လဲဆိုတာဒီမကြီးရဲ့ဟိုသူကလူစုံနောက်ကိုလိုက်တာတဲ့လူစုကရှေ့ပြေးသူကနောက်ကလိုက်နေတမိကိုဝင်တိုက်လိုက်တာမနေ့ကတောင်းမှမဟုတ်ပဲတဲ့အဲ
ပွားနေရဒေါ်လေးအောင်ပြန်ပြောမိသေးရယ်စပယ်ကကိုကျော်စိုးကိုရမက်မှမသိရဟုတ်တယ်မနေ့ကဈေးကပြန်လာတော့လေအရန်ကိုဒေါ်သားကြီးထွက်လာတာဟိုဝင်တိုက်မိတာလည်းမတောင်းမှန်ဘူးလေချော်လဲတာလည်းရှက်သွားတော့သူဒေါ်သားကြီးအရန်ဖြစ်နေတာဗောဟိုတမီးကလေဒေါ်လေးကိုပြန်ပြောပြတော့ဒေါ်လေးကပါမောင်ကျော်စိုးကိုဒေါ်သားကြီးဖြစ်နေသေးတာဟုတ်ကဲ့ကျွန်တော်သဘောပေါက်ပါတယ်အဲ့ကြောင့်ဒီနေ့မြတ်သပယ်ကိုမတူတူအောင်ရှာပြီးတော့ကျွန်တော်လာတောင်းပါလာပါမနေ့ကကိစ္စအတွက်ကိုကျွန်တော်အလေးနက်ကိုထားပြီးတောင်းပါပါတယ်အထင်နေမဲ့သိရပြီဆိုတော့စပယ်ခွင့်လွှတ်ပါတယ်ကိုကျော်စောလို့ရတောင်းရုံနဲ့စပယ်နားလည်ပါတယ်ဟုတ်ကဲ့ကျွန်တော်ကိုနားလည်ပြီးတယ်ခွင့်လွှတ်ပြီးတယ်ဆိုတဲ့အတွက်ကြောင့်မို့မြတ်သပယ်ကိုကျေးဇူးတင်ပါတယ有第二本儿我没有第二页面没有要拿的是谁他妈给你拿的好的这边的一路外看他后一路外不要带路是谁他妈的葫芦的葫芦呢把我表演的葫芦啊杀手的一点一点一路的一路吧七度呢不要这路附近的是吧七度呢不要这路出来了后一季走了တခုလို့နေလဲဆိုတာချစ်သူလို့နေပြောတာ။ဒါဆိုလဲဖျားတိုင်ရဲ့သူတခေါက်လာနေပေါ့။ရေးစရာမလိုပါဘူး။အဲ့ဒါချစ်သူနားမှာမရှိမှရေးရတာလေ။အခုစပယ်ကကိုနားမှာရှိနေတယ်ဆိုတော့ရေးစရာမလိုပါဘူး။ရေးတဲ့မြေတောက်လိုဝင်ခံလိုက်လေ။ချစ်သူနားမှာရှိရမရှိရဘာရှိမနေပါနဲ့။ဆိုရလဲဟုတ်တယ်ရှောက်ပြောကိုရေစ
စပယ်ချန်ကုန်လာတော့မယ်ချစ်သူဝေဝေတို့နောင်ရရဲ့အလွမ်းကြီးနဲ့ဆုံးသက်ခံနေပြီစပယ်ချန်ကုန်လာမယ်ဆိုသည်ကိုရောအရန်အံ့ဩပြီးအရန်ပြောတော့မှာပဲမင်းရှိပါစကားမှုကြော်တော့ပါကိုကြော်လားစပယ်ပါစပယ်လားဘယ်ပြန်ဆန်တာမရပါလားဟုတ်တယ်ကိုကြော်ဦးဝမ်းသာစရာစကားပြောစရာရှိလို့ကဲဝမ်းသာစရာပြောစီရဒီနောက်ဆန်တိုင်းနေကြလို့ရှိရင်စပယ်ရကုန်လားဝမ်းသာဝမ်းသာလိုက်တာဘာနဲ့လာမလားဝေးပြီနေမလားဟုတ်တယ်ကိုကောတော့ဖုန်းဆက်ပြီးသွားပြီချက်ချင်းလုပ်ခဲ့တာဦးနေနဲ့တော်လေးတော့စီးပွားရေးချင်တယ်啊အိမ်နဲ့ချောင်းချောင်းပြီးရွာပြန်ရမယ်လေ။ဦးလင်းနဲ့တော်လေးကသူတို့နဲ့နိုင်နေချင်းနေ။အမေကိုကိုနဲ့နေချင်းနေရဲ့။အာကိုကိုရှိဖို့ဆက်လိုက်တော့ကိုကရန်ကုန်ပဲလာရဲ့။ကောင်းတာပေါ့။သပယ်နဲ့ကိုနဲ့တပြိုတည်းမှအတူတူရှိနေတယ်ကိုကောင်းတာပေါ့။သိမကြခင်မှာတိမ်ထဲမှာအတူတူရတော့မယ်ဆိုတော့ကိုကောင်းတာပေါ့။အမေစကားပြောတာကြော်ရင်းနေနော်။သူ့ပြောတာလက်ထပ်မပြောဘူး။ပြောစရာမလိုဘူးလေ။ကိုကဒီမှာဖိတ်စာတစ်ချမ်းရိုက်ထားပြီလေ။ပဲလာမယ်နေကြလို့ရှိရင်တပည့်ကူကူရောက်လာတယ်။လည်းကြလို့ရှိရင်တပည့်ကူကူနဲ့ပတ်သက်ပြီးဘုရားရောက်ပါစေလို့ခေါ်တာခိုင်းတာ။ဟာဟာဟာ။ကိုစည်းစည်းနဲ့ကူတော့ဟုတ်တယ်လေ။ဟာကိုကိုရှေ့ကြရင်မျက်နှာပြောင်းနေတယ်။ကိုကခက်တည်ကလားတနေတော့ကြာတယ်။အဲ့လိုဆောင်းရှောင်းလေးနဲ့ကြုံတော့အဲ့မှာကိုမျက်နှာကိုဒီတနေ့ဖျောင်းလို့မှန်ရှိမှကြည့်ပြီးကျင်းတဲ့ကျင်းတာ။မသာတော့ဆိုပြီးပောက်ခရရေးလျှောက်ပြောင်းနေတယ်။စပယ်လာတဲ့နေ့ကြရင်ဖုန်းဆက်လိုက်မယ်။ဒါပဲနော်။အာဒီနေ့ညတော့ချစ်သူလေးနဲ့တွေ့ရမယ်အကြောင်းစဉ်းစားပြီးတော့အိမ်လောက်ပြောပါအောင်တည်ပါဘွာအဲ့ဒါဒေရီဖာကင်တိုင်းကူဖာကင်တို့เสี่ยวตอบไปหมดสิครับจုံลงนี่เลสซินไปแล้วออกมาเลยนี่ไม่กล้องผิดเนี่ยง่ายเลยง่ายมาဆိုလို့ရှင်တော့ဝေးစီကိုညနေညက်ပြီးပို့တယ် Hey Benny O ဘာဖြစ်တာလဲတဲ့တော့ပပီးတော့ပွေးတော့ပြန်ကြောက်စစ်ဖြစ်ကြအောင်ပြက်စစ်စီးနေတဲ့မိကောင်းတွေကိုလက်ထိုးပြီးတော့တက်တယ်ကြမှာဖြစ်ကြအောင်ဘာဖြစ်တာအမေငွေမနာနဲ့ဖွင့်မတာမပါဘူးဟာကိုပါရေညူရေနေအောင်ပေါ်ချင်ဘူးလူတိုင်းရစိနေသောက်လေsorry อ่ะเดี๋ยวนอกจอกป่ะไม่ปิดๆๆๆเจอซ้อมอย่างเนี่ยครับล่ะไอ้หน้าสิ5นาทีไปนอกจอกอ๋อตึกนอกจอกเลยป่ะกูเยอะอ๋อตะคู่ต้องซ้อมป่ะอ้าจอดๆนี่ปิดๆตะจาตึกนอกจอกเนี่ยตะทิ้งเนี่ยจอดได้ไม่เป็ดนี่อูมั้ยโอ้เฉยๆตรงตั๋วครับตะทิ้งโตติชาเปาะๆเลยทีนี้คะตู้หมาได้ไอ้ใบเลยเนาะยกกอบอดี้ยอปัญญาบ่มาเปาะเสียไม่รู้หรอกเนาะกูเยอะอ่ะแหละยังไม่ညွ่มมาเลยว่าสิเนี่ยแหละงามๆนายเปาะได้อุซากูเยอะอ๋อแต่ว่าตนตะทิ้งอ่ะครับเปิกแค่ปะสันตะทิ้งตู้ตลอดโหยอมมาเชิญมั้ยอาเกซ้ํานี่บ่เอาดาเปล่าเสียหลูเลยบ่ล่ะตะเที่ยวเปล่าเจื้อซูเว้ยหลูเนาะโอเคป่ะป้าเลยมาเดี๋ยวๆๆเดี๋ยวมาละไปသိမရေလာတပြီး
ไอ้เจ้าตักเลยป่ะจม้ามาเย็นตักตัดอ่ะโนไม่อยากรู้ทีเนี้ยแม่งาป่ายเลยทีเนี้ยงาค้านน่ะไม่ลงอ่ะเจ้าก็ตอกไล่ป่ะฉันจม้าจะไปตักตัดค้านมาฉันจะไม่ตอกเปียไม่อยากรู้ตอกตอกจริงนี่โหมันเม้เม้ตอกมะลามะตอกล่ะตอกมะตอกว่ะพี่พี่ตรีอ่ะล่ะรอแอร์กันเนี่ยมาเตี่ยวแท้นี่โหข้าเราเตี่ยวไปท่าแกแล้วล่ะตัวเราพี่พี่โหเตยตั้วอยู่เนี่ยทินว่าล่ะไม่ติดหรอလူကောင်းတော့ကမတွေ့ရပါဘူးယောက်ျားတွေကတယောက်တည်းမျိုးစိုးကြတာ ਈ ပဲပြည့်ပြာလူဆိုတာအမျိုးမျိုးပဲလေကိုဘွားရက်တည်မှုအတွက်တချို့ကကိုယ့်ရဲ့ကိုခြင်းတရားကိုရောင်းစားတယ်တချို့ကကိုယ့်ရဲ့အချိန်တွေကိုရောင်းစားတယ်တချို့ကကိုယ့်ရဲ့ဂုံသိက္ခာကိုရောင်းစားတယ်တချို့ကကိုယ့်ရဲ့ခန္ဓာကိုရောင်းစားကြတယ်အဲ့ဒီတည်းမှာနင်တို့ငါတို့ကဘာကိုရောင်းစားနေကြသလဲဆိုကိုယ့်ကိုယ်အတီးဆုံးဟာညီးအနေနဲ့တော့ဒီကိုရဲ့ကိုတခုပြောစရာရှိလို့ပြပြကျမရရတဲ့တိတ်မကောင်းဘူးဆိုတော့ဒီလုတ်ကို6လတနစ်လောက်နားမလားလို့ပြပြအားတဲ့ဒါမျိုးကြီးကခုမှကြုံဘူးတာကြာနေခုခုမှစိတ်ကုန်တဲ့စကားတွေလာပြောနေသဘောပေါ့နင်းသဘောဒီဝင်ဝင်မရှိဘဲနဲ့ရက်တည်နိုင်တယ်ဆိုလဲနားပေါ့ဒီလောက်လောက်ဝင်ဝင်မကောင်းတောင်မှတခြားလုပ်ငန်းတစ်ခုနဲ့ရက်တည်ရမှာပေါ့ဒီလောက်ကရေရှည်ဆိုလို့ရှိရင်ပြဿနာရှိလာနိုင်တယ်လူမှုရေးကျန်းမာရေးအစပေါ့ဒီငါပြောပြီးပြီပဲလူဆိုတာကိုယ့်ဘဝနဲ့ကိုယ်ကိုယ်ဆုံးဖြတ်ချက်နဲ့ကိုယ်ရက်တည်ရအကောင်းဆုံးပဲအဲ့တော့ငါပြောပြီးနေနားနိုင်တဲ့ချိန်လေးရှိစနားပေါ့ဒီလိုရှိတယ်အကူကြီးပါလူရင်တော့ဖုန်းဆက်ပေါ့တတ်နိုင်တယ်လို့ပေါ့ငါကတော့ဒီဝဲထဲမှာကျန်တယ်နေဦးမှာပါနောက်တမှုကလမ်းဘေးမှာအတက်ခံရတယ်။လမ်းဘေးမှာအတက်ခံရတဲ့ဟိုကတက်ပြီးမှလာပြစ်သွားတယ်လို့ခုကင်းဆရာမယူဆပါတယ်။ဟုတ်ပြီလေ။အတက်ခံရတဲ့မိန်းကလေးဟာအကျင့်စာရိတ္တပြက်ပြားနေတဲ့မိန်းကလေးလို့သိရတယ်။နောက်တစ်ပါးအထောက်ထားရရတယ်။သူ့ဖုန်းဆောင်တော့တော့ဖုန်းနံပါတ်တချို့တွေ့ပါတယ်။စုံစမ်းနေတော့မှာပဲ။နောက်ပြီးလူပြောက်တိုင်ကြတဲ့ဟိုအဲ့ဒီလူပြောက်တိုင်ကြတဲ့ဟိုကလေးတယောက်ရဲ့မိမသား၃ယောက်အဲ့ဒီမိမသား၃ယောက်ပထမအသက်ခံရတဲ့မိန်းကလေးလို့ဇာရိတ်တပြည့်ပြားနေတဲ့မိန်းကလေးတွေလားဒါမှမဟုတ်ရိုးရိုးသားသားလုတ်ကင်စားနေတဲ့မိန်းကလေးတွေလားဆိုကိုကိုပြတ်တတ်တယ်ကလေးပြောက်တဲ့ဟိုကတော့အဲ့ဒီကလေးကမိဘတွေကိုမတိုင်မနဲ့ခီးထွက်သွားတာပေါ့အဲ့ဒီအတွက်သူ့မိဘတွေကစိတ်ပူပြီးတော့စခန်းမှာလာပြီးတော့မှုဖွင့်ထားတာအဲ့ကိစ္စကိုလည်းသူ့မိဘတွေကိုရင်လာပြီးတော့မပိတ်တော့ဘူး။ကျန်တဲ့မိန်းကလေး၃ယောက်ကတော့ပျောက်နေတော့မှာပဲ။ညနေမှပြောသလိုအဲ့ဒီမိန်းကလေးတွေကအကျင့်စာရိတ္တပြက်ပြားနေတဲ့မိန်းကလေးတွေပါ။အဲ့ဒါဆိုပြောလို့ရတာ။အဲ့ဒီမိန်းကလေး၃ယောက်နဲ့ပတ်သက်ပြီးတော့တီးခြားခွဲမှုပြီးရင်အထူးစီမံချက်အနေနဲ့စုံစမ်း
လိုအပ်တာရှိပို့ပြောဟုတ်ကဲ့ပါမင်းတို့အဲ့တော့ဒီတလအတွင်းမှာလူသတ်မှုရောလူပြောင်းမှုရောအတွက်အထူးအစီအစဉ်စာတစ်စောင်းပို့တိုင်းရတဲ့ကိုပြရပေးအဲ့ဒါကိုပေါက်ထားပါဟုတ်ကဲ့ပါသူတို့ရဲ့နောက်ကျောင်းကိုလိုက်ကြည့်တဲ့အခါမှာခမရနဲ့ဆက်သွယ်ရှိရလို့သိရတယ်သူတို့ခမရပွဲစားလုပ်ပေးသလိုမျိုးချိတ်ဆက်ပေးတာတို့ဆက်သွယ်လုပ်ပေးတာတို့လုပ်ဖူးတယ်လို့သိရတယ်ကျွန်တော်အားကြောင့်လာမိတာပါအဲ့လိုတော့လည်းမဟုတ်ပါဘူးဗျကျွန်တော်လောက်ကကားပွဲစားအိမ်ပွဲစားဆိုတော့ဟိုဘော်ရာရဲ့ပေါင်းသိန်းတွေညားတယ်အဲ့တော့သူတို့နဲ့မကင်းတဲ့သဘောပါအဲ့ဆိုလို့ရှိရင်ခမရရဲ့ဘော်ရာတွေမေးလာလို့ရှိရင်ခမရချိတ်ပြီးတဲ့သဘောပါအဲ့လိုလားအဲ့လိုလည်းမဟုတ်ပါဘူးကျွန်တော်ချိတ်ပေးစာမှမဟုတ်ဘူးဒါကတော့သူတို့ဂျိတ်ဂျိတ်ချင်းချိတ်ကြတာပါ Tower ကျွန်တော်တခုတော့ပုံမှန်လေးလေးမေးချင်တယ်ဗျာအခုလာတဲ့ကိစ္စဟိုဆက်ဆက်ဆုံးတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်မတင်ကားလို့များလာမေးနေရလားဗျာခင်ဗျားအဲ့လိုမျိုးပုံမှန်လေးမေးလာတော့ကျွန်တော်လည်းပုံမှန်လေးပဲပြောပါမယ်ဘူးရဲကောင်ညို့ကျွန်တော်အနေနဲ့တန်လျာမရှိပါဘူးအခုချိန်ထိပေါ့ဒါပေမဲ့ခင်ဗျားအဲ့မိန်းကလေးနဲ့ဆက်သွယ်ရှိနေတယ်ဆိုတော့သူတို့လိုချင်တဲ့လူတွေကခင်ဗျားစီကိုတနည်းနည်းတော့ဆက်သွယ်လာပါပဲအဲ့လိုဆက်သွယ်လာလို့ရှိရင်ခင်ဗျားအနေနဲ့မတင်ကားတဲ့လူကိုတွေ့ကျွန်တော်စီကိုဆက်သွယ်စီပါဆိုတော့ကျွန်တော်ကပူပေါင်းဆောင်ရွက်ပေးရမယ်တဘောပေါ့အဲ့လိုဟုတ်ပါတယ်ခင်ဗျားနားမှာကျွန်တော်တို့စီကတယောက်မဟုတ်တယောက်တနည်းနည်းနဲ့အမြဲတမ်းရှိနေပါပါ။ကြောက်ရဲကိစ္စမရှိပါဘူး။လမ်းဆုံးရွာတွေ့ဆိုတဲ့စကားလည်းရှိသားပဲ။အချိန်တန်တော့ဖြေရပေါ်သွားမှာပါ။ဒါမှတခုပဲဗျ။ကျွန်တော်နားမှာတယောက်ယောက်ကိုအမြဲတမ်းထည့်ထားရလောက်အောင်ကျွန်တော်အဲ့လောက်မကြည့်ကြုံနဲ့တူတယ်။ကျွန်တော်တော်တော်ကြည့်ပါတယ်။ကျွန်တော်တော့ပဲပြောပြတယ်မသိမောင်မောင်နိုင်ပါမောင်မောင်နိုင်ဗိတ်ကဆက်လီတတိကိုမိုးလွင်ရဲ့မိတ်ဆွေပါကိုရဲကောင်ညွန့်နဲ့တခါဆုံမှုတယ်လေအာ sorry ကိုမောင်မောင်နိုင်မမိပြီမမိပြီ sorry ဗျာကျွန်တော်ကမှဖုန်းနံပါတ်စင်းအတန်စင်းလို့ရှင်ရမ်းမဖြစ်ရဲဘူးဗျာရောင်ရောက်နေလားကဲဆိုကျွန်တော်ပါကူညံ့အားရနာပါဗျာကျွန်တော်တယောက်တော့စီစဉ်ပေးပါလားတကယ်လို့ကိုရဲကောင်ညွန့်မအားရင်ဖုန်းနံပါတ်တစ်ခုပေးလေတစ်ခုမဟုတ်ဘူးဗျာနှစ်ခုသုံးခုပေါ့ကျွန်တော်ပါတာကျွန်တော်ချိန်လိုက်ပါမယ်။ရပါတယ်ဗျာ။ကိုမိုးလွင်ရဲ့မိတ်ဆွေဆိုကျွန်တော်ကမိတ်ဆွေပဲဗော။မဖြစ်ဖြစ်အောင်စီစဉ်ပေးရမှာပေါ့။တယောက်မဟုတ်တယောက်ရအောင်ချိန်ပေးမယ်နော်။ရရင်ကြောက်ပဲလွတ်လိုက်မယ်။ရရင်ကျွန်တော်ဖုန်းပေးလိုက်ဗျာ။နေရာကငန်းမငြိမ်သေးဘူးဗျ။သူဖုန်းဆက်ရင်သူ့ကိုကျွန်တော်ချိန်လိုက်မယ်။
ခင်ဗျားလည်းတာဝန်ပေါ်သွားတာပေါ့โอเคအဲ့ဒါလည်းဖြစ်ပါတယ်ကျွန်တော်တယောက်ယောက်ရအောင်ချိန်ကြည့်လောက်အောင်မယ်เนาะအဲ့ဆိုရင်အခုပေါ်တဲ့ဖုန်းနံပါတ်ပဲကျွန်တော်ပေးလိုက်မယ်เนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာโอเคโอเคโอเคเออโรซี่ล่ะง่ะโอเคโอเคโอเคสมมุติว่าซอรี่ซอรี่เนี่ยโฟนไปจ๋าเลยอ่ะโลวินဆိုတော့မင်းစေးတော့မယ်ခမင်းစားပြီးစေးတော့မယ်လို့ဆံဝဲမှာမမီနေကောင်းနေပါလိမ့်တမီးရေနေကောင်းလဲစေးပဲလေအောင်လို့တော့မှာပဲမင်းအခုတည်းရင်ညတည်းရင်တော့ပြပြီးပြီအေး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 ပါမယ်ပါမယ်ยังไม่ใส่ไม่เปล่าจริงมุเอญีอ่ะแลอิงแลมะล่ะอโตอ่ะแลไม่ไปสรแล้วงาโกไลยောက်ลาแกย่ะล่ะเว้ยอู้จมัดไปอ่ะมาอโตอ่ะ2ละซะเนาะหอดแต่ดิเออโต2ละยังไม่จีอูเองาอิงงาใต้มาโลจินน่ะไอ้มาบาดิผิดก่อมะแลไม่ติบาเว้ยงาตะมี้อจีอ่ะโรงงานโตแช่จินโนสรงาอูจีจาเนี่ยอะรองาชี้ท่าแลจุดิไล่เต็งเนี่ยล่ะอัญญีอยู่ท่าแลอโตอิงอดิตะละรึเปลี่ยนเสร็จป่ะล่ะเฮ้โหญีอยู่โรงงาตะละ2ละสรุป6บาทจอนี่จมัลดีอ่ะบายด้วยลูกก็ไม่กล้าอันนี้ด้วยดีจ้าเนี่ยไม่กล้าโปซูด่าพอกางๆกางเวสร่าแล้วเมียซ้นเนะตะหลาวเปลี่ยนซ้นอ่ะเลยมาบาดเอ้งาแลญูตันย้อสิชื่อบาละเอ้งาตะมี้เลโดบาเวดาเนไอ้อ่ะตะมี้อ่ะไม่อยากอู้ผิดนี่เด้เอ้โหผิดไหนรู้สิดิตะบัดด้วยโตยอยิงโหเปลี่ยนเสร็จบาเนาะดาแลญีตะมี้เลยอ๋อငါမီးရလိန်မာလိုက်တာအိမ်ရအကောင်လေးကစိုးလိုက်တာနိုင်ကိုမနိုင်ဘူးဒီတစ်ပတ်တည်းမဟုတ်ရင်တောင်လောက်ကောင်လောက်တော့ဖြစ်အောင်ပြန်ဆက်ပါမယ်အနေညွန့်ရဲ့အဲ့လောက်တော့စောင့်ပြပါနော်အေးလေလေဘင်းညီရွာလည်းမရအသားလိရွာလည်းမရစောင့်ဆိုလည်းစောင့်ရမှာပေါ့ငါတဘောကတော့အေးစစ်စစ်အတိုးလေးယူပြီးနေချင်တာပါအေးအိမ်ရဟာလေးကလေဘလူးတစ်ပတ်စီးနေတာကဲအဲ့ဒါဆိုရင်ငါပြန်တော့မယ်ဟိုဒီတစ်လအတွင်းတော့ဖြစ်အောင်ဆက်နော်စိတ်ချပါနေညွရဲ့စိတ်ချပါ Hello อ๋อ Hello ပြပြလာอ่าရဲကောင်းညွမှာအော်ကိုရဲ့ပြောဘလို့လဲအတန်းတော့မနေ့မှတ်မိအောင်နားထောင်ဘာလဲလို့အဆင်ပြေလားပြေပါဦးကိုရဲ့ခုလေးနေမဲ့ကြွေးချင်အိမ်မောကနေဆင်းသွားတယ်အဲ့ဒါဘောပြပြတော့အဲ့လိုဖြစ်နေရဲကောင်းညွန့်တတိရလိုက်လေဒီမှာအလန်းစရာလေးတစ်ခုတွေ့ထားလို့ဘလို့လဲစိတ်ဝင်စားလိုက်ပြပြအဲ့လုတ်တွေမလုတ်တာကြာပြီကိုရဲ့စိတ်ပင်ပန်းလို့လို့ပါမလုတ်တော့ပါဘူးတိတယ်ပြပြနားထားဆိုတော့တိတယ်ဒါမဲ့ကိုပြောလိုက်ရင်ပြပြလုံးဝစိတ်ဝင်စားသွားမယ်အခုတွေ့ထားတဲ့လမ်းစရာပြည့်နေတခါချိတ်ပြီးဘူးလေကွာဟိုတခါဆက်လေးတထေမိုးလွင်ဆိုတဲ့လူလေးဟိုသူ့ရဲ့မိတ်ဆွေဖြစ်နေเนาะအဲ့ဒီဇရာဆိုရင်ဘယ်လောက်လမ်းလဲဆိုပြည့်အတိဆုံးအဲ့ဒါကြောင့်ပြည့်ပြည့်မရမကဆက်သွယ်ပြီးချိတ်လိုက်တာကိုရဲ့အဲ့ဆိုခွင့်ရကြီးတယ်ပေါ့နော်အော်ရဲကောင်ညုံစီစဉ်တာဘယ်တော့မှသေးဘူးလို့လေโอเคအဲ့ဆိုကိုဖုန်းတော့ပြောနေတာအောင်ဟုတ်ပြီဟုတ်ပြီဒါပဲနော်Thank you.
ကျုံးကမှာလဲเดี๋ยวมาผิดแล้วก็พ้นแล้วจะมาอยู่เจ้าโลโลไม่เปลี่ยนเลยจ้ะตัวเตยอ่ะลูกเนี่ยหลอกอยู่แค่ล่ะThank you.
คลีคลีอ่ะดีเองอ่ะล่ะโอเคคลีอ่ะปิ๊บๆเนี่ยบาดอเลยตะไม่ๆว่ะตะมี้กูสิลาบ่ตะมี้ลาๆๆตะมี้ล่ะตะมี้อ่ะเมมี่เปลี่ยนมาแล้วสอตะมี้บะซูเน่นี่แหละตะมี้ปุ๊บๆบัวๆนี่บ่ายไม่ใช่อูดีมาเมมี่น่ะตะมี้เนี่ยเอาเสียอ่ะบะซูก็ไม่ใช่อ่ะฮะล่ะตะมี้ญาติเหรอตะมี้เดียวกันแหละไอ้กิฮะเอ้าสงสัยตะมี้ซ่าเหรอทำไมอ่ะมาก้าวเนาะอาจารย์หมอบไปไว้ซ่าอูก็บดูแหละอ๋ออูอ่ะตะมี้เมมี่แม่สวยบ่าตะมี้แม่สวยอ้าวสงเมมี่เอลอกตัวเนี่ยกูตีมาบ่เนาะเมมี่ตะหามาดีโนนอกปุ๊จ๋ากูกูตะหมอเมมี่สิไล่บ่อูบ่าเนาะอู้ตะหมอเมมี่สิไล่บ่อูเมมะล่ะเอไล่บ่อูเมตะตะมี้เนี่ยที่มาเที่ยวซ้ําหนีลงเฉยตะมี้เมมี่สิตั้วจ๋าเมมี่ก็ตุ่ยออกชาพี่มาเมมี่เนี่ยตุ่ยพี่มาจังล่ะจ๋าเนาะอู้ไล่ไปเปล่าเนาะเอ๊ะตะหมอเมมี่สิไล่ไปครับเดี๋ยวจนเราจอดตัวแล้วไอ้มาคลิ้มมาเลยเดี๋ยวแกพี่ๆอ่ะเปลี่ยนมะล่ะเนี่ยแย่ฉิบีเนี่ยเอ้ามีขอลาได้เลยสุบาถ้าว่าเปียเดี๋ยวแล้วกูโทรแกมาพูพ้อแล้วไม่อยู่ทอดิอุ๊ยนี่แหละไม่อยู่เด้กูก็จะจนเราแล้วตาวไม่กินอยู่เลยเปียพี่ๆอ่ะแล้วโฟนเสร็จแล้วกูไม่อยากขี้เว้ยลนนี่ดาล่ะเออตู้ไม่ตื้อๆอย่างช้ามาเว้ยพี่ๆก็ตื้อมาตู้ตะมีตู้เหมือนเปลี่ยนแท้อ่ะมาบ่เนี่ยเอ้าสุบาทุ้มมาเลยกว่าหุ้มมีไอ้กูขอลาเลยพี่โหลเมียพี่ๆกิสาไล่ชาออกมามะล่ะถูกต้องดิอีไอ้คลีเดียวเดี๋ยวเมียมาท้าแกมาเดียวแท้มาท้าแกอูเลยจ้ะฮะเดียวแท้มาท้าแกโหลดีคลีโหลเมียตั้วเนี่ยเราขอตั้วมาล่ะบ่ขออูเลยจ้ะครับเนี่ยไอ้โหลเราไปขอตั้วแล้วผิดมะเลยฮะมีองค์สาเลยบ่าหม่องไม่ดีกว่างาหน้าก็ไม่ดีหรอกอ๋อไอ้ตัวเค้าเนี่ยดีขอไล่ด่าเลยจ้ะจนเราพี่ๆเราไล่เนี่ยเฉยมาเค้าเนี่ยคลีเนี่ยที่มาขนาดลาหนีไปบ่เปียเค้าเนี่ยเอากิสาดิมาชื่อไอ้อ่ะเนี่ยโฟนเนี่ยลุบบ่ไอ้บ่ดิพี่ๆเนี่ยคลีโซรงาวายกูไปอ่ะมาบ่กว่าตะมี้อู๋อาตะมี้เมมี่โอ้มาตุ่ยๆอย่างชาไปมั้ยเนาะอู๋ตั้วชาเนี่ยเฉยมาดีเอมาตะมี้เนี่ยดูดีอู๋อาลานี่ไปเลยดีอู๋อาตะมี้เมมี่เมยสวยเว้ยนะตะมี้เนาะไม่เปล่าล่ะตะมี้โอ้ตะมี้อ่ะตะมี้เองเปล่ามาล่ะตะมี้เอ๋บารู้อะหลุเปียวอ่ะแล้วไอ้หลุเมมี่ก็งูตะมี้เอ๋ตะมี้เมมี่ตะมี้สิเปล่าล่ะหึเมมี่อ่ะตะมี้ตะคามาไอ้หลุอาจารย์ไม่คั่วตั้วปุ๊ล่ะวะนี่ว่าตะมี้ตะมี้อู้ไม่ตื้อๆอย่างชาไปเนาะบ้ามาใส่ไม่กล้าไม่ใส่จ้ะล่ะมะเสร็จรู้ว่าตัวมะเสร็จไปแล้วหนีมาหมูอ่ะฟงไลน์เสร็จตัวไม่ย่าในเนี่ยเอายောက်นี่ลูล่ะถ้าหมูฟงเสร็จลูไม่ย่าละอ๋อตัวบาแก่ๆตะคู่เนี่ยจုံนี่ตะแลฟงว่าไปเสร็จปิดทาซะล่ะตะคู่คู่อ่ะตะคู่คู่ก็ล้วยเนี่ยตีจ๋าจนเราเอาใส่ปูล่ะใส่ปูมาสุแล้วปูเสียไปเปียไอ้หลูเนี่ยฟงน่ะมากอ่ะไอ้ဒီဖုန်းနံပါတ်ကလမ်းဘေးဖုန်းကြီးဖြစ်နေတယ်ကြာကျွန်တော်လည်းပြည့်ပြည့်ကိုဒီဖုန်းနံပါတ်ပဲပေးလိုက်တာပြည့်ပြည့်ကလည်းအဲ့ဒီဖုန်းနံပါတ်နဲ့ဆက်သွယ်ပြီးတွားတာဆိုတော့အခုကခွင့်ဆက်ပြတ်သလိုဖြစ်နေအဲ့ဒီဖုန်းရှိတဲ့နေရာကိုတွားမကြည့်ဘူးလားရှောက်ပြီအများဆုံးဖုန်းဆိုတော့ဘယ်သူတွေဆက်သွားတယ်ဘယ်နေရာဘယ်သူဆက်တယ်ဆိုတော့တို့လည်းမမှတ်မိဘူးဖြစ်နေတာပေါ့အဲ့ဒီလူရဲ့နာမည်ကမမော်နိုင်တော့ခင်ဗျားပြောတဲ့အထဲမှာဆက်လီတထေးကိုမိုးလင်ဆိုတာလည်းပါတယ်အဲ့ကိုမိုးလင်ကိုတွားပြီးတော့မဆက်သွယ်ကြည့်ဘူးmaybe บีကျွန်တော်အသေးသေးချာချာကို maybe บีကိုမိုးလွင်ကလိမ့်စာတစ်ခုပေးတယ်ဗျအဲ့ဒီလိမ့်စာလည်းကျွန်တော်သွားစုံစမ်းတော့တော့ပိတ်ထားတဲ့တိုက်ခတ်တစ်ခန်းဖြစ်နေတယ်ဘေးဘီကိုမေးကြည့်တော့လည်းဒီတိုက်ခတ်ပိတ်ထားလားနဲ့ချီနေပြီတဲ့အဲ့ဆိုလို့ရှိရင်တော့ကွန်ဆက်တစ်ခုပြတ်သွားပြီဗျကျွန်တော်တစ်ခုပဲစိတ်မကောင်းဖြစ်နေတာပြည့်ပြည့်မှာသမီးလေးတစ်ယောက်ရှိတယ်ဗျသူတို့သားမီးနှစ်ယောက်တည်းနေတာဆိုတော့အမေပြန်မလာတော့သမီးလေးတစ်ယောက်တည်းအခုကတငုံငုံဒီဖြစ်နေတာအခုလောလောဆယ်တော့ကျွန်တော်အခန်းမှာခဏခေါ်ထားတယ်ဟိုအခုပြပြကိစ္စမှာကျွန်တော်ဟိုတာဝန်မကင်းသလိုဖြစ်နေလို့ပါဖြေတစ်ခုလောထွက်လာမှာပါဗျာချိန်တော့ယူပါမယ်အဲ့ဒီပေါ်လာမဲ့အဖြစ်ကကလေးအတွက်ကြည်ခွဲစရာမဖြစ်ပါစေနဲ့လို့ပဲဆုတောင်းပါပါဗျာOh!
ဘုရားအချိန်မှန်တာပဲနော်ဟုတ်တယ်လေနမ်းမတော့ရှောက်မှာပါဆင်းပြေလာပြေတာဗောကားပေါ်မှာလမ်းကောင်းကောင်းအိပ်ပျော်ပါတယ်ဘယ်ပါကြည့်လဲဟာကိုကိုဖုန်းဆက်ထားရယ်ကိုကိုလာလိုက်မယ်ဘာလို့နောက်ကျနေရလဲမသိဟေးဘာလဲဟဲ့ကိုကိုဆောင်းညာကိုနောက်ကြဒီချိန်ရောက်ပါမယ်လို့ပြောထားတယ်ဗျာဘာလို့နောက်ကြအေးဘာလမ်းမှာကားတွေပိတ်နေဘာညာလဲအခုရောက်လာပြီလေဒီမာလေးကရှမ်းကုန်းမြင်းနေနေချင်းကိုကိုမျက်နှာတွေ့ချင်ပါလားကဲပါအခုတွေ့ရပါဘာငန်းကျွန်တော်အကိုတွေ့ရတာဆိုးပြီကဲလာသွားစို့ကိုကိုမေးဆက်ပြရအောင်ဟာကိုကျော်စောရဲ့သူ့ရဲ့ကိုလေရှမ်းကုန်းမှာတောင်းနေကြတာဒီမာလေးတငယ်ချင်းကိုကျော်စောဟာညီမရဲ့အကိုကိုရဲခေါင်းနေတဲ့ဒီလိုပုံစံမျိုးနဲ့ပြန်ဆောင်ရလိမ့်မယ်လို့ကျွန်တော်မထင်သားမိဘူး။ဒီလိုပါပဲဗျာ။ဘာဘာကြီးကဂျင်းချင်းလေးဆိုတဲ့စကားရဲ့။လူသားတွေကကံကြမ္မာစီမံတဲ့အတိုင်းနာခံနေရတယ်ဆိုတော့ဒါအမှန်ပဲပေါ့။ရပါတယ်ဗျာ။ကိုရောက်အောင်ကျွန်တော်ပြောတဲ့အကူအညီရှင်းနေပြောပါ။ကျွန်တော်ကူညီနိုင်တာဆိုတော့ကူညီပါမယ်။ဟဲ့။ကိုကျော်စောင်းနေရတည်နေတယ်။ဟုတ်တယ်ညီမလေး။ကျန်စပါးသားဆွပြပါDaddy Parking Live U Parking တော့ဆရာဝန်တော့ပြင်လို့ဆိုပါလားဂျုံလုံးလေးလက်ဆင့်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေများရေနားရမှာဆိုလို့ရှိရင်တော့ဝေးစီကိုညနေညက်ပြီး Hey Ben Nemo ဘာဖြစ်တာလဲတဲ့နော်ပပီးတော့ပွေးလို့မရဘူးကျွတ်စစ်ဖြစ်ကြအောင်အပြည့်စစ်စီးနေတဲ့မိကောင်းတွေကိုလက်ထိုးပြီးတော့တက်တယ်ကြမှာဖြစ်တာအာမေငွေမနာနဲ့ဖိမတာမပါဘူးငါအောင်ဆုံးပြီးတော့မနေဘူးကိုပိုင်းရေနူရေနှောင်းပေါ်ချင်းလူတိုင်းရင်းစင်းလေးဆောင်လေငါထားလားကိုတယောက်တည်းတော့တိုက်ခတ်မှဖြစ်သလိုနေတာဒါညီမလေးနေဖို့ညီမလေးတည်းကပတ်ဆိုင်အများကြီးကုန်မှာပေါ့ကိုကိုရဲ့ညီမလေးကဖြစ်သလိုနေတတ်ပါတယ်ဘယ်နဲ့ဖြစ်သလိုနေရမလဲအဲကိုညီမလေးရောက်တုံးရောက်ခဲ့အစင်ပြေအောင်ကွာဒီအေးကိုငါထားတာပတ်ဆိုင်ကိုကျွန်တော်ကုန်းစေဟာဟဲ့စပယ်ရောက်နေပါလားဟမ်ဒါညီမလေးဘာလို့လဲတခြားကြီးမှတ်မိလားမှတ်မိရောကိုကိုရဲ့ဦးတန်းလာမှာလားဦးတန်းလာမတွေ့ရကြပြီနော်အေးဘောအေးဘောအေးဘောငါလည်းနေနေမှနေတော့နေရထိုင်ရအဆင်ပြေလားလို့မေးပါလေ။အောက်နေလို့ရန်ကုန်ပြီးပြောင်းလာတယ်ဆိုတော့နေနေနေလို့မောင်နှမနဲ့ခွဲမနေရတော့ဘူးပေါ့ဟုတ်လား။ကိုကွာရန်ကုန်သွားတဲ့ကစပယ်ကိုခေါ်ဖို့စီစဉ်ရှိပြီသားပါ။ဟုတ်တော့ဟုတ်ပါဗျာ။ဒါပေမဲ့ဒီလောက်စောစောခေါ်ဖို့တော့မဟုတ်ဘူးပေါ့။ပထမကကျွန်တော်တနည်းလောက်ပြည့်ပြည့်စုံစုံလေးဖြစ်အောင်ကြိုးစားပြီးမှညီမလေးကိုခေါ်မလို့။အဲခင်ဗျားကပြောသလိုပေါ့။ဦးလေးတို့တော်တော်ချမ်းနေအိမ်နေရောက်မယ်ဆိုတော့ညီမလေးကိုစောခေါ်ပြသွားတာပေါ့ဗျာ။ပထမကပြည့်ပြည့်စုံစုံဒီတက်ပြည့်ပြည့်စုံစုံဖြစ်မှခေါ်မလို့ပါ။ကိုကလည်းပြေဆုံးဆုံးမဆောဆောစပယ်တော့မှမနှစ်ယောက်တူတူနေရပြေဆုံးတာလည်းတူတူပဲပေါ့အေးပါအေးပါအေးဟောလာသမီးတာခင်ဗျားချစ်စရာလေးနော်ကိုတန်းကသမီးလေးလားအေးပေါ့ဟာငါနဲ့ရဲကောင်ညွန့်ရဲ့သမီးဟောလာကိုကိုဟာကိုတန်းလာညီမလေးခင်းရောက်ဆိုရှောက်နှောက်နေတယ်ကျွန်တော်မိတ်ဆက်ပေးမယ်ဟာတော့ဘယ်ရောက်သွားမှမသိဘူးဒီလိုညီမလေးကသူကကိုကိုမိတ်ဆွေမျိုးသမီးတယောက်ရဲ့သမီးကိုနဲ့ခဏလာနေသူနာမည်ဝိုင်းဝိုင်းနဲ့ဝိုင်းနေလားနာမည်လေးဆက်ဆရာလေးနော်တပီလာပါဒီမိတ်ဆက်ပေးရအောင်မဲဒါဦးရဲ့ညီမညာစပယ်နေရနေရန်ကိုဒီနေ့မှရောက်ကိုနဲ့တူနေနားသမီးနဲ့လည်းပေါ်ရပြီနော်ကဲဝိုင်းဝိုင်းလေးစပယ်ရောက်လာတော့ပေါ်ရသွားပြီလေကွာကဲရက်ကုန်ပြီအရင်ပြန်လည်းနော်ခင်ဗျားကလည်းညီမလေးရောက်လာနေအဲကိုလစ်ပြေးဖို့ပဲခလေးကိုဆောင်းချောက်ပါဆိုမ
没有你不好，你们这边的要弄要了，别把俺们不讲么都不要。好，你妈哩。妈哩没，可以啊，别拿来提。妈哩，你妈就住你们了。OK， 好。别别，你别叫我了。我问你，没有瞄你一眼，打的没错，没把心关的，家用我一挂电毛瓜。别叫，我们对对要下。我爱你嘛，细心的说啊，小龙家的嘛皮皮。我皮皮出来干嘛呢？都喊我爹妈嘛。我他妈干嘛要让我爹妈打来打呗？都让我爹妈先查一下。爷爷呢？爷爷呢？对了吗？对了吗？他去抓的了没有？干嘛呢？找怪物？别急哦，这啥都没啊路，你伢来变不老嗦。你干嘛把这穿起来？叫哪里了？他妈的，哎，干嘛丢了？哎，哎，丢了，叫没丢了，干嘛呢？他妈的，你丢了，哎，哎。丽莎啊，欧爷侬啊没你的丽莎，可没爱妈妈你的家。他们都提着了妈一边，就爱妈妈你。没俺罗么累呢侬？就么累嘛？搞么？恁毕业时候没给你考多少嘞？别没把路来嘞。
ตัดเตะมาตัดผู้สู่เรื่องสกาวงามไม่เปลี่ยวไม่เปลี่ยวจุดตู้ขอเลยพี่รอดูเนี่ยสั้นๆมวยเบบี้เปลี่ยนตัวไล่เตะแต่ไม่เปลี่ยนเปลี่ยนไม่อยากพูดอะไรไม่ติดจุดตีผมไม่รู้ตัวบาดูเอ็งเปลี่ยนยาวๆไม่ยาวๆแล้วมาเตะเตะไม่เตะอะไรจุดลงหมดเราคุ้มมองมองในเอชินีเอาเงินจบ โอเคเปล่าตู้กูลุดดั้มมึงไม่ได้งามมึงเนี่ยฟังสิทาร์เรื่องตีอะไรเราเล่าได้แต่ที่เท่าดามชีวิตส่วนใหญ่ตู้ด้วยคนยี่ปีบุจนเราล่าตัวเราบ้าที่ก้ารอที่ปีสุรเมงคลีเดียบุขอตัวเลยไอ้เมงคลีอะอินเดียไม่เอาผู้สุรตู้จนเราเล่าท้องเล่าที่อยากขอตัวเราบ้าคุณรู้ไหมนี่เท่าบ้า ฉันนั่นเสียสันเดียร์รู้ตัวยิ้มหัวเนี่ยลุงเดียบ้าสิ่งที่บอกอะไรก็มาฉันเอาปุ่มเล่นเล่นเปล่าเลยรู้สิ่งนี้ตัวเราคุ้มมากเลยขมย่าเย่ยาวจ้าตบ่าวมาสวนสองนั่นด้วยนะเงี้ยสิ่งนี้ไม่มาอย่างไรสักเกลือแต่คุณรู้สิจำมาอยู่กี่สักที่บีกี้อะไรอารมณ์ไม่เปลี่ยนเลยลูดิสเซ็ตเนี่ยนี่เลย เซ็กซ์รามีว่าเลยเซ็กเนี่ยมีหายแต่ใส่กูเซ็กอะงาปั้นตีนี่เลยลูกสวยลูกสีไม่เชื่อตาไหนโน่เอ้าจังไอเซ็กกูจูซาบิชอบกี่เลยฉันว่าไอเซ็กกูชอบลูกไม่เอาเสียฉันว่าเป็นลูกเวจูซาจูซาเล่าไปเซ็กกูเต้นท่าเต้นท่าฉันว่าอยากจะตบว่าท่าจอมเล่าเสีย ฉันรู้ว่าสมีทีมาเสียเลยขมย่ามาเซ็กซ์เนี่ยปัดลุซิ่งไม่ปาราลุยจำมาอีเนี่ยปัดลุแต่ฉันรู้อัดเดสซิซิจะได้อารมณ์ก้าวหนีได้เพราะว่าสมีลุมาเบียวันนั้นก็มองได้ฉันว่าเจนยิงจูซาบิบิเสียฉันว่าสมี ฉันว่าบัวส่งมีฉันว่าอยากจะตบว่าอยากไปว่าวิเศษอะไรรูปเพี้ยนฉันว่าบัวส่งนะอะไรไม่เป็นเพี้ยนเลยจ้ะที่ไม่เป็นเพี้ยนเลยชาวมาเสียเมียเงี้ยเงี้ยเลยเดียไม่มาเรียวไรซาลวงจิโร่ปั้นตีตัวเรศน์เอาตัวละอาเบียไม่เอาบาสกาเบียจุดเด็กเอาชาเลย没有，刚刚我们没呢，刚刚我们批嘛。妈妈，今天带你的，太忙了你啊。 妈，你过一步没？妈，你过呢？妈，你把表我啊，你你妈的！妈没有在底下了。来来来，妈，你们明天去多啊？你妈，你别拿麻烦你妈的。妈，你他妈去哪里呢？妈，谁在你这呢？啊，你你妈的，把你怎样？我问你，我问你爸的。我问你，你没告诉我哥哥。 啊，怎么了？啊，过来来不录啊，那就。你可别谁带回来没啊？啊，怎么也没找你来，没接你吧？啊，没我咋了？好像都没有对呀，对不对？好啦，怎么也，怎么没有变对嘛？啊，怎么也不如来下，对嘛？喏，我这，我这那不能的话，谁带回来下我们？谁敢抓来搞不着呢？谁敢我？哎嘞。 哎呦，那谁带明天的？我不打扰了，放在谁家我来开了。不要，我等你转，不回来了，女的来了。该过吗？你谁家到门了？等你偏了，是不？喏。
ော်တို့ကလည်းမတင်ကားရဲ့အတွက်ကြောင့်မလို့တောင်းရခေါ်ပြီးစစ်စီတာပါတက်တီတက်ကရမခိုင်လို့မှုဆိုတော့လည်းညှက်ပေးရအောင်ဗျာအများပြည်သူလုံခြုံရေးအတွက်ခုလိုဆောင်ရွက်ရအတွက်အမပါလို့ရှင်လည်းစိတ်မရှိပါဘူးပြဿနာမရှိပါဘူးဒီလိုပါပဲတောင်းဝန်ထမ်းဆောင်ရတယ်ဆိုတာကမားတဲ့အခါမတည်ကြတဲ့အခါရှိရပါတယ်အခုအလုံးရှင်းသွားပြီဆိုတော့ကိုမောင်နဲ့ခေါ်တော့လို့ရပါတယ်ကျေးဇူးတင်ပါတယ်ဆရာအဲ့ကိုပြီးပြန်လာမောညီမလေးအလုပ်ကိစ္စတစ်ခုလိုက်ရအောင်ပါကိုအခုခဏပြန်လာညီမလေးကိုမှားကြာရှိလို့ဟိုအခုတလော့လေဟိုစိတ်ဒစလူတတ်တမားလူလိုဘာလူလိုလူတယောက်ဒီဘက်မှာသွာလာလှူရှားနေတယ်လို့ကိုအတိရဲရရှိတယောက်စီကတိလာလို့အညီမလေးကိုလာပြီးသတိပေးတာဟုတ်အဲ့ဆိုဦးလေးအိမ်မနေလေတမနေမမနေနှစ်ယောက်တည်းဟုတ်တာပဲကိုကိုရဲ့မဟုတ်ပါဘူးအဲ့လောက်ထီလဲစိုးရင်ဆရာမလို့ပါဘူးညီမလေးနေရင်းကြောင်တော့ဘာမှလှုပ်လို့မရပါဘူးကိုကကြိုတင်လာပြီးတော့သတိပေးတာနော်ညီမလေးကိုအထဲမှာဒီကားလေးပိတ်ထားလူစိမ်းလာလူစိမ်းကိုဘသူလက်လက်တကားဖွင့်ပေးနေနော်အကျိုးကြောင့်ထူလို့ရှိရင်ကိုကိုစီပဲဖြစ်ဖြစ်ဟိုကိုကျော်စောစီပဲဖြစ်ဖုန်းဆက်လိုက်လीနော်ဟုတ်ကဲ့ကိုကိုကျမကူညီပါတော့။ဘာမှဖြစ်လာလို့လည်းမရ။ကျမဒုက္ခရောက်လာလို့ဖုန်းလေးခဏလောက်ဆက်ပြရစီနော်။ကိုရလာ။ပြပြရော။ဟမ်ပြပြ။ဟေး။ပြပြရစတယ်အခုပဲရောက်နေရတယ်။ပြပြမမောင်းနိုင်စရာလေးထွက်ပြေးလာတာ။ဟမ်။ရနာလာ။ฉันน่ะมากูสุดเลยไอ้ไอ้น้องมากูเอาตะลุงสิอ
ဒီမှာဘာဘာပြကြလဲဗျစိတ်စားလူစားသမားဒီဆိုင်ကတော်ရောက်တက်သွားလို့ဗျလူသားသမားမေးလိုက်လားရဲတွေရောက်လာတော့အလောင်းပဲတွေ့တယ်သူတို့ကလှုပ်ရှုပ်နေကြတယ်ဘာဆိုကျေးဇူးပါဗျပါလို့ကျုံနေမချိတ်ပြရတာ။ဒါလေခမရအတွက်ဥထား။ဟဲ့မင်းမစားပိတ်ကြ။ကုကသူမိုင်းပြောနေရတယ်။ကုကဘာချောက်လုံးနေရလဲ။ဟာကုဘာလို့ကုဘာလို့ညီမလေးပြီးတော့ကုပြောတာ။မင်းကုကဘာလို့ရမှာလဲကွာ။မင်းရဲ့ကုကဆိုတဲ့လူကမင်းတို့လူပန်းလေးတွေဇေခွက်တင်ပွဲညွန့်စားနေ။ကျောင်းငငယ်လေးတွေကမိမအရန်လိုက်စားခဲ့ခုနုံးသုံးတဲ့အခါလဲသုံးမသုံးတဲ့အခါလဲကြုံမသုံးချုပ်ကောင်းလဲဟိုဘလို့တွေးခေါ်မျိုးတွေဝင်လာလဲကြုံမသိကျောင်းဟာယောက်ျားပီသားရဲ့လားလို့မိမတွေစမ်းဆက်ဆံခဲ့တနေ့တည်းနဲ့မိမပြက်၃ယောက်လောက်နဲ့ကျုပ်ဆက်ဆံရဲ့ဆရာဝန်ကစိတ်ကြောင့်ဖြစ်ရတာဆိုမဲ့ကျွန်တော်မိမလိုက်စားလွန်အားကြီးလို့ဖြစ်တယ်ကျွန်တော်အလွန်ညွန်သမားပဲနောက်ဆုံးတော့ဒီမိမတွေလောင်ကြောင်မှုကြောင့်ကျွန်တော်အဆက်ရရတယ်ဆရာကြောင့်ဒီမိမတွေကြည်ရင်ကြည်ရင်လေကျွန်တော်မုန်းတဲ့စိတ်ဖြစ်လာတယ်။မုန်းရဲ့အယုတ်ကတော့ကျွန်တော်အဲ့ဒီမိန်းမတွေခေါ်ပြီး
တတ်တာလေကြည့်ပြီတော့ကိုရဲကောင်ညွန့်နဲ့ချိတ်ပြီးတော့ကျွန်တော်ခေါ်တယ်အဲ့ဒါကျွန်တော်ရဲ့အမှားပဲအများတို့သဲလွန်စားရပါဘူးကျွန်တော်လူကိုကဆုံးနေတဲ့လူတွေအတွက်ကတော့ဒီပြတ်မာတွေကိုတတ်ဖို့ပဲသိတယ်ကျွန်တော်သေတယ်ကြပါလို့သေခြင်းသေသွားမယ်ကျွန်တော်မသေးလို့ရောဒီပြက်မာတွေကိုကျွန်တော်တက်တိုက်နေဦးမှာပဲဘာမှဒီကဘာကြီးတန်းသွားမှာဗျာကိုကြွေးဆိုတာအကြည့်အောင်ဆက်ရတယ်ဆိုတဲ့စကားကိုကိုရဲကြားမှာပါကိုရင်းနဲ့ပြပြတွေဝကြွေးတွေဘဝနဲ့ရင်းရင်းနဲ့ဆက်လက်ရတယ်လို့တွေးပြီးဖြေပါကိုရဲဝကြွေးရှိလို့ကြည့်အောင်ဆက်ရတယ်ဆိုရင်အဲ့ဒီဝကြွေးကိုဆက်ရတယ်ကာယကံရှင်အသိဉာဏ်စင်ကျင်တုံတရားတွေရှိခဲ့မယ်ဆိုရင်ကိုနဲ့ကုပ္ပုံစံမထိခိုက်ဘူးကိုယ်တော်ကအဲ့ဒီစင်ကြီးလုံးတရားတွေရှိခဲ့လို့ပန်းပွင့်လေးတွေဈေးကွက်မှာတင်ရောင်းခဲ့မြင်တယ်အဲ့ဒီပန်းပွင့်လေးတွေကျင်းစာတင့်တယ်ဒါဆိုတပြည့်လို့ဗာဆက်လုပ်ကြမလဲဘောဝဲတမီးလေးဥစီလာပါအောင်တမီးလေးဝဝိုင်းကိုကို့ကိုမွေးစားခွင့်ပြုပါပြပြဝိုင်းဝိုင်းဆိုတဲ့သမီးလေးကိုတလောကလုံးကငေးကြည့်ရတဲ့စံထားရတဲ့ပန်းကောင်းတစ်ပွင့်ဖြစ်အောင်ကိုပြုစုပြုထောင်ပါစေ။ဦးတကယ်ပြောရလားယင်။တကယ်ဘောသမီးရဲ့။အဆုံမမေရအောင်။သမီးရဲ့မမေကိုလည်းဦးရဲ့ညီမလေးဖြစ်ထပ်ပြီးမွေးစားလိုက်မှာပေါ့။ကျော်စရာကြီး